ပွဲရတော့ကျွန်တော်တို့အားလုံးကလုံးနေကြတဲ့ပွဲတစ်ခုပေါ့နော်မြမအကြံနဲ့မြမလူမျိုးတွေရာမြမလူမျိုးလို့ကျွန်တော်ပြောရင်ဒါကျွန်တော်တိုင်းသားလူမျိုးအားလုံးပါပါတယ်ဖွဲ့မရတဲ့ပွဲတော်တစ်ခုဖြစ်တယ်ဒီပွဲတော်ရဲ့ငွေသက်လေးစပြီးတော့ပြန်ရလာပြီလို့ထင်တယ်နောက်ပြီးတော့ဒီလိုပူပြင်းတဲ့ကာလမှာကျွန်တော်တို့တိုင်းပြည်မှာရှိတဲ့ဒီလိုတကြံရိုးရာကိုထိမ့်သိမ်းထားဖို့ ਆ လဲဖြစ်ကိုဖြစ်ရမယ့်ကိစ္စဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီလိုပွဲမျိုးတွေမှာဒီလိုတကယ်ရင်ဟောင်းနေနဲ့ပြန်တွေ့ရတာအမျက်ပြီပေါ့ Okay ဟုတ်ပါတယ်ဟုတ်โอเคမင်းတို့အခုဒီနေ့ကျင်းပတဲ့ပွဲလေးကဟိုကဘုမာတိုင်းရင်းသားလုပ်ငန်းရှင်များအတင်းကားကြီးမှုကျင်းပတဲ့မြမရိုးရာအတာတကြံပွဲနောက်ပြီးတော့ဒီဘုမာလုပ်ငန်းရှင်အသေးသေးသေးရဲ့အယောင် product တွေမြမထုတ်ကုန်တွေကိုအယောင်ပြပွဲပေါ့နော်မင်းတို့စီအိုဆောင်ဦးကလည်းပါဝင်အတင်ပွဲဖြစ်ပါတယ်ဒါတကြံပွဲကလည်းမလုပ်ကြကြဘူးဆိုတော့ဦးဆုံးပြောသလိုပဲဒါအခုမှအသက်ပြန်ပြီးစသွင်းတာပေါ့ရှင်ဟုတ်ကဲ့အဲဒါမှမဟုတ်မင်းတို့ပါဝင်တင်ပွဲဖြစ်ပါတယ်ရှင်ဟုတ်ဝန်တာပါလေအဲ့တော့ကျွန်တော်ဒီပွဲမှာဒီတကယ်တော့ကျွန်တော်တို့အားလုံးတနိုင်ငံလုံးနဲ့ဆိုင်တဲ့ပွဲပါအဲ့တော့ဖြစ်နိုင်ရင်ဒီဒါမဲ့အကြံပွဲယူတနိုင်ငံလုံးကပျော်ပျော်ရွှင်ရွှင်နဲ့ဆင်နွှဲနိုင်ကြလိမ့်မယ်လို့လည်းညွှန်လဲပါတယ်ဆင်နွှဲနိုင်ပါသေးလို့လည်းဆုတောင်းပါတယ်ကျွန်တော်တို့အနေနဲ့ကတော့အကြံချင်းရောက်တိုင်းအကြံသေးတဲ့နေကြတိုင်းကျွန်တော်တို့တွေးရနေပြီးတော့အကြံပိုးလေးတွေရတော့ထားလာတာပဲဗျာဟုတ်ကဲ့ဟုတ်ပြီဒီနေ့အဲ့လိုပဲညီမဒီညီမနှစ်တကူညီမပွဲတော်တွေ12လရာဒီပွဲတော်တွေထဲမှာဆိုရင်ဒါညီမနှစ်တကူပွဲအကြံပွဲရတော့အပြော်ဆုံးပွဲပေါ့ရှင်ဆိုတဲ့အခါကျတော့ဒါငငယ်ကလေးကလည်းမင်းတို့ဟိုအကြံရင်းကြီးကခဲ့ကြတယ်ပျော်ခဲ့ရှင်ခဲ့ကြတာပေါ့နော်အခုကိုဗစ်နဲ့ဆိုတော့3-4နှစ်လောက်ရှိပြီနော်ဟုတ်တယ်အကြံမကျင်းပဖြစ်တာပေါ့ဆိုတဲ့အခါကျတော့ဒါတကြံရဲ့တကြံပိုးကငိုတဲ့ရရှိတာဆိုတော့ဒီပြီးတော့ဒီတကြံအသီးသီးမှာနိုင်ငံတိုင်းနိုင်ငံတိုင်းမှာဟိုတော့တို့ရေပတ်စကားကြတဲ့ပွဲလေးတွေရှိတယ်เนาะရှိတယ်ရှိတော့အခြားနိုင်ငံတချို့မှာအခြားနိုင်ငံတချို့မှာရှိတယ်ဒီမြန်မာနိုင်ငံရဲ့မြန်မာရိုးရာတကြံရဲ့ပုံစံကတော့ဒီမြန်မာတနိုင်ငံမှာပဲရှိတယ်တို့ငငယ်တုန်းကဆိုရင်တပည့်ရှင်ဘိုးသူဆိုတော့လေဟိုတော့ငငယ်တုန်းကဟိုမန်တက်တွေစောက်ဖို့ဆိုရင်လူကြီးတွေကတစ်တွေပေးတယ်မန်တက်တွေရက်ကတိုင်းရက်ကတိုင်းစောက်ကြတယ်ပြီးလို့ရှင်အကတွေတိုက်တယ်တိုက်ပြီးရင်ဘဟုမန်တက်မှာအကတွေပြိုင်ညတယ်တအားပြောက်ကောင်းတာအဲ့ဒီတကြံပုံရိပ်တွေကိုလေတမန်တအားမြတ်လို့တဲ့အဲ့ဒီပုံစံအတိုင်းလေးပြန်ပြီးတော့ဟိုဖြစ်စေခြင်းလေပေါ့နော်ဒီလိုမျိုးတကြံသိကစကားလုံးမှာမြန်မာတိုင်းငံပဲရှိတာပါဒီမြန်မာရိုးရာတကြံပေါ့နော်ဆိုတဲ့ခါကျတော့အခုနောက်ပိုင်းလူငယ်တွေကြတော့လူငယ်တွေရဲ့ပျော်ရွှင်မှုပုံစံပေါ့ EDM နဲ့တကြံအမိနဲ့တွဲလိုက်ပြီးတော့အဲ့လိုမျိုးဟိုအနောက်တိုင်းပျော်ရွှင်မှုကတက်တက်ပေါ့နော်မပြောလို့ပါဘူးဒါပေမဲ့မြန်မာရိုးရာကိုပေါ်ထုတ်တဲ့မြန်မာရိုးရာတကြံပုံစံကိုတော့ဆက်ပြီးတော့မပြောက်ပြအောင်ထိမ့်သိမ့်နေကြပါတယ်ဟုတ်မှန်တယ်မှန်တယ်ကြံဒိုးလေးကတော့မရှိမဖြစ်မပါမဖြစ်ပဲအဲ့တော့ကျွန်တော်တို့တချို့အကြံသချင်းလေးတွေပြန်ဆိုထားတာလေးတွေ့တယ်အဲ့မှာကြံဒိုးတန်လုံးဝပျောက်သွားတယ်ဟုတ်ကဲ့ဒါမျိုးလေးတွေကတော့ဟိုနားထောင်ရတာလေသူတို့ရဲ့စံသစ်မှုကိုလည်းဟိုဂုဏ်ယူပါတယ်အဲ့တိုးတော်လေကြံမြမကြံမြမကြံဒိုးနဲ့တော့နိုင်ဖက်တယ်ဆိုတာလေးတော့ပါကြပါဘူးတယ်လက်ထိန်တိန်ဖို့လိုတယ်เนาะဟုတ်တယ်ဟုတ်တယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော် classmate တကယ်ချင်းကမင်းသမီးလည်းလုပ်ခဲ့အခု CY တော်ကြီးလည်းဖြစ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးပအားလုံးမင်္ဂလာပါကျွန်တော်မေရောမက်လက်ချင်းကြီးပါအဲကျွန်တော်က KK Business Group ရဲ့ Marketing Manager Apex International Royal Lotus ရဲ့ Marketing Manager ပါကျွန်တော်တို့ပေးနိုင်တဲ့ service တွေကကြတော့hotel ရှိမယ် hotel ကကြတော့ Royal Lotus Hotel နေပြီးတော့မှ Royal Lotus Hotel ရှိပါတယ်ပြီးတဲ့အချိန်ကျတော့ Apex International ရှိမယ် Apex International ကကြတော့ကျွန်တော်တို့ ticketing my air ticket ရှိမယ်ပြီးတော့ visa ဘိုင်းရှိမယ်ပြီးတဲ့အချိန်ကျတော့ inbound outbound ရှိမယ်ပြည့်ရချင်းကြတော့ worldwide visa ရှိမယ်အ travel and tour service တွေရှိအောင်မယ်ဟော chase ကကြတော့ကျွန်တော်တို့ chase ကကြတော့ many ချိန်ကြ chase ပါဟောပြည့်တဲ့ချိန်ကြတော့ပြီးတော့ spike jet အဓိကတော့ spike jet spike jet ကကြတော့သူကမန္တလေးရနဲ့ infa လို့သွားမယ်သူကနောက်လမီလာပေါ့နော်မီလာလောက်ကနေဆိုပြီးတော့မှမန္တလေးရနဲ့ infa လို့သွားပါမယ်
ขอบคุณค่ะအားလုံးပဲမင်္ဂလာပါရှင်။အဲကျမတော့ဒေါ်ချစ်ချစ်စုံမော်ဝဲမှာရှုရှုရဲ့ Ryan ရဲ့ owner and designer အဲ owner and designer နေရာနေပြီးတော့မာဒီ April လ9ရက်8ရက်နဲ့9ရက်မှာကျင်းပနေတယ်ဒီဈေးရောင်းပွဲတော်ပေါ့နော်ဒီဒီမြန်မာတိုင်းရင်းသားအသင်းရဲ့ဈေးရောင်းပွဲတော်မှာလာရောက်ပြီးတော့အဲဈေးရောင်းပြသဟိုခင်းချင်းပြသပြီးဈေးရောင်းပေးနေပါတယ်ရှင်ဟုတ်အဲမြန်မာရဲ့ product လေးတွေကိုလည်း50ရာခိုင်နှုန်း all items ကို50ရာခိုင်နှုန်းဈေးချထားပေးပါတယ်အဲအားလုံးကလည်းအသက်တွေဖြစ်ပြီးတော့6လအမားငယ် quality နဲ့50ရာခိုင်နှုန်းချပြီးရောင်းချပေးနေရဖြစ်ပါတယ်အဲဆိုင်ငန်းတွေလည်းအများကြီးနဲ့ဟိုမြန်မာထုတ်ကုန်မျိုးစုံကိုခင်းချင်းပြသနေရဖြစ်တဲ့အတွက်ကြောင့်မလို့လာရောက်လေ့လာပြီးလို့လည်းဖိတ်ခေါ်ပြရစေရှင်အားလုံးမြန်မာနှစ်သစ်ကိုမှစိတ်တည်လူတဲ့နဲ့အားလုံးလူဟာဆန္ဒပြပါပြီးကျန်းမာချမ်းသာကြပါစေရှင်မင်္ဂလာပါညီမနာမည်ကတော့ဝင်းဝပါဖြူပါ baby yon baby sweater ရဲ့အုံနာဖြစ်ပါရဲ့ရှင်ဒီဗမာတိုင်းရင်းသားလုပ်ငန်းရှင်များအတင်ရဲ့အတင်ရာကြီးကြီးမှုကျင်းပတဲ့ဒီကွဲလေးမှာလာရောက်ပြသပေးခြင်းဖြစ်ပါရဲ့ရှင် baby yon နှီးလေးတွေကို baby ရန်ကုန်မြို့ပြင်အခြားသောမြန်မာပြည်အနှံ့ကလေးဆိုင်များမှာရရှိနိုင်ပါရဲ့ရှင်လက်ဆောင်ပေးဖို့အတွက်အကောင်းဆုံးထုတ်လုပ်ထားတဲ့အနှီးလေးတွေဖြစ်တဲ့အတွက်အားပေးလို့ရပါရဲ့ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရဲရဲမှုပါဘီးလက်ပြန်ခြည်တဲ့တိုက်ကျွန်တော်တို့ဖွင့်ပါတယ်ခင်ဗျာကျွန်တော်တို့ဘီးလက်ပြန်ခြည်တဲ့တိုက်ကနေပြီးတော့ဒီအင်းမခြည်ကျော်ပြီးရင်အင်းလေးကခြည်ကျော်တွေတော့ကျွန်တော်တို့ရန်ကုန်မြို့မှာလက်လီတကာဖြန့်ပါတယ်မြမတပီလုံးတွေလည်းဖြန့်ပါတယ်ကျွန်တော်တို့ဒီဒီခြည်တယ်တွေကတော့မြမရိုးရခြည်တယ်စစ်စစ်တွေဖြစ်ပါတယ်ဆိုတော့ဒီခြည်တယ်တွေကိုမြမပြည်ရဲ့အကောင်းဆုံး product တွေကိုပြီးလက်ပြန်မှာစုထားတာဖြစ်ပါတယ်ဆိုတော့ဒီလို product တွေကိုသိကျင်တယ် international မှီတဲ့မြမခြည်တယ်တွေသိကျင်တယ်ဆိုရင်ပြီးလက်ပြန်မှာလာကြည့်လို့ရပါတယ်ကျေးဇူးများကြီးတော့ပါတယ်လာပါခင်ဗျာဟိုကျွန်တော်ကတော့အောင်ဖြူဖြစ်ပါတယ်အကျွန်တော်ကတော့ဒီကြော်ကြားစားသောက်ကုန်လုပ်ငန်းရဲ့ကျွန်တော်ကတော့ founder တယောက်ဖြစ်ပါတယ်ခင်ဗျာဒီပွဲလေးမှာကျွန်တော်ပါဝင်ပြရတဲ့ယူရချက်ကတော့အဓိကတော့ကျွန်တော်ဒီပမာတိုင်းသားလုပ်ငန်းရှင်အသင်းပေါ့နော်ဒီကနေပြီးတော့ကြီးမှုကျင်းပတဲ့ပွဲလေးလည်းဖြစ်တယ်ပြီးသွားလို့ရှိရင်တကြံအကျိုးပေါ့နော်ကျွန်တော်ဒီ2023ခုနှစ်ရဲ့တကြံအကျိုးပွဲလေးမှာကျွန်တော်မင်္ဂလာရှိရှိလေးနဲ့ကျွန်တော်ဖြတ်တန်းဖို့အတွက်ကိုရည်ရွယ်ပြီးတော့ခါကြတော့ရယ်ပြီးသွားရင်ကျွန်တော်တို့ဒီလုပ်ငန်းတွေပေါ့နိုင်ငံတွင်းမှာရှိနေတဲ့ SME လုပ်ငန်းလေးတွေပြန်လဲဥမော်လာတယ်ဆိုတော့အချက်နဲ့ကျွန်တော်တို့ပြန်ပြီးတော့ခါကြတော့ပူပေါင်းပါဝင်ပြီးတော့လှုပ်ဆောင်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လက်ရှိကတော့ကျွန်တော်တို့ဒီမြင်ကပီပေါ့နော်ဒါမြင်ကပီကိုဒါမြမထွက်ကုန်ပေါ့နော်ဒါကျွန်တော်ဘုံယူဝင်ကြွားစားနဲ့ကျွန်တော်တို့ဒါရောင်းချပေးနေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ရရှိနိုင်တဲ့နေရာလေးကတော့ကျွန်တော်ဒီမရန်ကုန်မြို့နယ်ပေါ့နော်အမှတ်9ရပ်ကွက်ကျွန်တော်ဆွေတော်လမ်းမကြီးပေါ်မှာရှိပါတယ်ခင်ဗျဟုတ်ကဲ့ပါဥမာယူအားပေးခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော် Facebook page လေးလည်းရှိပါတယ်ခင်ဗျ Facebook page လေးကတော့ဒီကြော်ကြားစားသောက်ကုန်လုပ်ငန်းဆိုတဲ့နာမည်လေးနဲ့ကျွန်တော်တို့ရောင်းချပေးနေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်မင်္ဂလာပါသမီးရနှစ်နှစ်မှာဒီ Star Handmade ကိုတည်ထောင်ထားတဲ့သူပါနော်ဟာသမီးရဒီချင်းလေးတွေကိုပြုလုပ်ပေးပါတယ်ပြီးတော့ဒီချင်းရဲ့ကုန်ချမ်းတွေပေါ့နော်ဒီချင်းနဲ့ပတ်သက်တဲ့ကုန်ချမ်းတွေအားလုံးလည်းရောင်းပေးပါတယ်ဒီမှော်ပြီးမှာပေါ့နော်ညီမမှော်ပြီးမှာရောင်းပေးပါတယ်မှော်ပြီးမှာမှော်ပြီးရနေပြီးတော့ဒီမြန်မာတနိုင်ငံလုံးအနှံ့လည်းပို့ဆောင်ပေးပါတယ်ဟုတ်ကဲ့ပြီးတော့ဒီချင်းလေးတွေကိုလည်းလက်လီလက်ကားပေါ့နော်အဓိကလက်ကားရောင်းချပေးပါတယ်လက်ကားဆိုဒီအလုံး30ရာစပြီးတော့ပေါ့နော်30 50 100လို့မျိုးတွေရောင်းချပေးပါတယ်ဒီဟမ်းမီလုပ်ငန်းကိုလုပ်ခဲ့ရတဲ့ကြောင့်ကတော့အမျိုးသမီးလေးတွေကတော့အိမ်ထဲရနေပြီးတော့အိမ်အပြင်မထွက်ရဘူးနေပူတက်တာတယ်အိမ်ထဲမှာပဲနေပြီးတော့ဒီချင်းလက်ခလေးတွေဆိုရင်တလုံးပေါ့နော်ချင်းလက်ခပေါ့နော်3000သတ်မှတ်ထားတယ်ပြီးတော့ချင်းကြိုးဘိုးနဲ့ပေါ့နော်အဲ့လိုမျိုးသတ်မှတ်ပြီးတော့သမီးဈေးတစ်ခုသတ်မှတ်ပြီးတော့ရောင်းချပေးပါတယ်တနေ့ကို10လုံးလောက်ပြီးတဲ့အခါကျတော့ဒါအိမ်နှွေးဝင်ငွေပေါ့နော် 3000 လောက်ကျန်တယ်အဲ့တော့တလားဆိုရင်9000လောက်တော့ကျန်တာပေါ့နော်အဲဒီလုပ်ငန်းလေးကမစိုးဘူးပြောအောင်ပေါ့နော်အဲ့တော့ကိုက
โอ้โปรแกรมละกูว่าบาลูกก็ไม่เลยสูรุ่ยด่าโอ้ปีบุกวันนั้นเนี่ยวันนั้นดีไซน์เนี่ยโอ้ปูบุกวันนั้นกูว่าเลี้ยงกันดีกว่าเลี้ยงมาวันนั้นเด็กดีกว่าเลี้ยงกันมีสูรุ่ยทีลงเงี้ยลี้ยงเด็กโอ้มีตาลูกจะสู้เลยก็ฟังนี่นายพี่พี่เล่นนี่นายสนั่นเนี่ยเลิกเลยว่าพี่รอดีไอ้มาทีวีเลจีนเนี่ยลูกมีเชิงเลยแผ่นทีวีกูใจเด็ดวันนั้นกูชิดเด็ดนุ่มดีๆให้ไม่ปัญญาเลวบ่เนาะที่แผ่นดินเนี่ยเราเปียวโลที่โรงงานเลวลบผิดอ่ะวะโอเคค่ะที่ชิ้นเล็กๆลูจินเนี่ยที่ชิ้นเล็กๆทุเรียนกงจินลูจินเนี่ยที่ชิ้นเล็กๆติดนั้นได้ชิ้นเนี่ยสูรุ่ยเนาะเนี่ยเราสะดวกยาวอะไรเนี่ยเราสะดวกจินลูจินเนาะฟงนั่นไหมตรงนี้กูชอบกูชอบกูจะทำกูตรงนี้กูคนชอบคนชอบชิ้นงานเด็ดไอ้ฟงนั่นแม่เลยสะดวกยาวอะไรสะดวกวิโรนเนี่ยเนี่ยดีลูเนาะลูจินเนี่ยเราชิ้นปงเซนเราไม่เลยกว่าชิ้นทุเรียนสูรุ่ยเนี่ยที่จูเลียวแล้วก็เพียงมีอะไรไอ้ลูมาหอบผู้กว่าเด็ดเช่นเนี่ยบ่เนาะดิแฮมเบอร์เกอร์โอ้ลงเด็ดเช่นเนี่ยสูรุ่ยเนาะตินเนี่ยไหนพี่รอตินเนี่ยเลยตินไปบ่าเลยตินเนี่ยเลยพ่นไปท่าบ่าเลยโอเคค่ะเอาเจตุนายให้ตินมาเลยရှင်မင်္ဂလာပါညီမနာမည်ကမုံမြတ်သူစားပါညီမမြောက်ပုံမှာကုမ္ပဏီအောက်မှာရှိတယ်မုံမြတ်သူစားတိုင်းရင်းသားအဲ135မျိုးပြင်တိုင်းသားအစားအသောက်တွေကိုလည်းခုရောင်းချနေတာပေါ့လေညီမဒီမှာကတော့ညီမအပိုင်ရှင်ပေါ့နော်ညီမအပိုင်ရှင်မှာပြီးတော့ညီမဒီဥစ္စာကို local မှာလည်းရောင်းတယ် international လည်းရောင်းတယ်ပေါ့နော်ပြီးတော့ဒီတိုင်းသားအစားအသောက်တော့ခုဒီနှစ်မှာစပြီးတော့ဟိုလောင်းရှ်လုပ်တာပေါ့လေလောင်းရှ်လုပ်တာအဲ့လိုမျိုးလောက်ထားပါတယ်เนาะပြီးတော့ညီမကဒီ product မြန်မာရဲ့ဒီတိုင်းရင်းသားဟို135မျိုးဖြစ်တယ်မြန်မာတိုင်းရင်းသားအကုန်လုံးကိုဒီဝတ်စုံလေးအကုန်လုံးကို international ထိပေါ့เนาะဟို export ထိညီမသွားဖို့စီစဉ်ထားပါတယ်ပြီးတော့တိုင်းရင်းသားဟိုအစားအစာတွေကဟို product တစ်မျိုးနှစ်မျိုးကိုလည်း international ထိဖောက်ဖို့လည်းစဉ်းစားထားပါတယ်ဟုတ်